ကောင်လေးကရေသူမကိုလွှတ်ပေးလိုက်လို့ရေသူမလေးကသူ့ကိုသဘောကျပြီးနောင်နေမှာပဲပလဲနဲ့ကောင်လေးကိုလက်ထပ်ခွင့်လာတောင်းပါတယ်ထူဆန်တာကတော့ကောင်လေးကလည်းပလဲကိုယူပြီးတော့သဘောတူလိုက်ပါတယ်ဒါရန်တန်မိုးရှိတာပဲပထမဆုံးတစ်ခါရေသူမနဲ့မင်္ဂလာဆောင်တဲ့ပွဲဖြစ်တဲ့အတွက်ရွာသားတွေအကုန်ရောက်လာပြီးတော့လိုက်ကြည့်နေကြပါတယ်ကောင်လေးကပလဲနဲ့ရေသူမရဲ့လက်ကိုကင်သွားတဲ့အချိန်မှာရေသူထီးတယောက်ပေါ်လာပြီးတော့ရေသူမကိုလူသွားလိုက်တယ်ရေသူထီတွေအရန်ကြမ်းကြုတ်တာတွေ့လို့ရွာသားတွေအကုန်ကြောက်သွားကြပါတယ်မိစ္ဆာတွေရွာသားတွေအကုန်ထွက်ပြေးသွားပါတယ်သူတို့သားကြတော့ရေထဲကိုခုန်ချပြီးသူ့ရဲ့သူတို့သမီးကိုတွားပြန်လူဖို့လုပ်နေပါတယ်ရေသူထီကတော့သူ့ကိုစောင့်နေတာကြပါပြီကောင်လေးကိုရင်းနှီးတက်ဖို့လုပ်နေပါတယ်တော်သေးလို့ပေါ့ကောင်လေးကအားပို့ရှိလို့သူ့ကိုကန်ပြီးတော့အပေါ်ပြန်တက်သွားလိုက်တယ်ရေသူထီကသူ့ရဲ့အချစ်ကိုလူသွားလို့ရဲရင်အရန်စိတ်ဆိုးသွားပါတယ်ငါလက်စားချီမယ်ငါသူ့ကိုတက်ပြမယ်ရွာတကြီးကသူ့စကားကိုနားထောင်ပြီးမကန့်ကွက်တဲ့အပြင်သူ့ကိုကူပေးဖို့လူပါထည့်ပေးလိုက်ပါတယ်သူတို့တွေကအသွားပဲရှိပြီးအပြန်ထွက်ခက်ခဲမှာကိုမသိပါဘူးရေသူထီကသူတို့ကိုတွေ့ပြီးတော့ချိန်နေတာကြပါပြီနေရာရောက်လာတာနဲ့သူတို့ကိုစတိုက်လိုက်တယ်ပိုပြီးကြောက်ဖို့ကောင်းတာကတော့ရေသူထီတစ်ကောင်နဲ့စွန့်စားနေတာမဟုတ်ပါဘူးသူ့ကိုကူညီပေးဖို့အတွက်သူတို့မျိုးနွယ်တောင်းချီခေါ်လာပါတယ်ဒီနေ့သူတို့ကိုတတ်မှာဖြစ်မယ်ရဲရင်လည်းညမ်းတဲ့ထဲမှာမပါဘူးတကောင်တက်လာတာနဲ့တကောင်ကိုတတ်ပါတယ်ရေသူထီတွေလည်းလှေကိုတိုက်ပစ်လိုက်တယ်လှေမှာအပေါက်တွေပါထွက်လာတယ်ရဲရင်လှေမြုပ်တော့မယ်အရေးကြီးတဲ့အချိန်မှာဝါတုတ်ကဘုံကိုမိညှိပြီးတော့လှေကိုဘုံကျဲလိုက်ပါတယ်သူတို့မသေးပေမဲ့ရေသူထီကသူတို့ကိုအလွတ်မပေးပါဘူးရဲရင်သူတို့ကိုသတိထားမိလို့သာရေသူထီကိုလက်စားချိနိုင်သွားတယ်ရဲရင်ကရိုက်ပြီးတာနဲ့မကျဉ်တ်သေးပါဘူးရေသူထီကိုဖမ်းပြီးတော့ရွာတကြီးစီပေးလိုက်ပါတယ်သူ့ကိုစင်ပေါ်မှာချိတ်ထားလိုက်မနက်ဖြန်ပင်လယ်ကိုပူဇော်မယ်ရွာသားတွေလည်းရေသူထီကိုချက်ချင်းချိတ်ထားလိုက်ပါတယ်ဘုံကျဲကြီးတီးပြီးပူဇော်ပွဲလုပ်နေပါတယ်ရေအောက်ကရေသူထီရဲ့မျိုးနွယ်တွေကလည်းအတန်ကြာလို့သူ့ကိုလာခဲ့ပါတယ်သူတို့ကရေသူထီကိုကဲလိုက်ပါတယ်ကဲပြီးတာနဲ့ချက်ချင်းထွက်မသွားပါဘူးရွာသားတွေကိုလက်စားချနေပါတယ်မိစ္ဆာတွေသူတို့ရွာလေးတော့သွားပြီလို့ထင်နေတဲ့အချိန်မှာရွာသူကြီးကအေးစစ်စစ်နဲ့သူ့ရဲ့တပည့်ကိုကြိုးဆွဲခံလိုက်တယ်တန်စကားတွေတက်လာပြီးရေသူထီတွေတတိထားမိသွားတဲ့အချိန်မှာနောက်ကျသွားပါပြီရွာသားတွေကမီးနဲ့မြားကိုပြင်ထားရုံမကပါဘူးဘုံနဲ့လည်းပြပါတယ်ဒီလိုဘုံကျဲလိုက်တဲ့အတွက်ရေသူထီရေသူမတွေအများကြီးတည်သွားပါတယ်ရဲရင်ကတော့သူရေသူမနဲ့တွေ့ခဲ့တဲ့အတွက်အသက်ရှိနေသေးတဲ့ရေသူထီရေသူမတွေကိုလွှတ်ပေးလိုက်ပါတယ်သူလွှတ်လိုက်တာနဲ့ရွာသူကြီးရောက်လာပါတယ်ရဲရင်နင်းရက်ဆန်ရွာသူကြီးကအရန်တော်သားထွက်ပြီးတော့ရဲရင်ကိုအပြစ်ပေးဖို့လုပ်နေပါတယ်ရွာသားတွေငါတို့ရွာဒီလောက်ဒုက္ခရောက်နေတဲ့အကြောင်းရင်းကအဲ့ဒီရဲရင်ကြောင့်ပဲသူ့ကိုတက်သွားသူ့ကိုတက်ဘသူမှရဲရင်ကိုသွားမတက်လို့ရွာသူကြီးကိုယ်တိုင်သွားတတ်ပါတယ်ဒါပေမဲ့ရဲရင်ရဲ့အမေလာကားပေးလိုက်လို့ဆုံးသွားပါတယ်ရဲရင်လည်းပောက်ကွဲသွားပြီးတော့ရွာသူကြီးကိုလက်သီးနဲ့ထိုးလိုက်တယ်အခုချိန်မှာရဲရင်ရဲ့တငယ်ချင်းကတတတစ်ခုယူလာပါတယ်အထဲမှာရေသူထီရေသူမတွေရဲ့ပလဲတွေနဲ့ပြည်နေပါတယ်အကုန်ပလဲတွေပဲအမှန်တကယ်တော့အရာအလုံးကရွာသူကြီးရဲ့ထောင်ချောက်ပဲဖြစ်ပါတယ်သူကရွာသားတွေကိုအတုံးချပြီးတော့ရေသူထီရေသူမတွေကိုမြှူဆွဲလာနိုင်ခဲ့ပါတယ်သူတို့ရောက်လာတာနဲ့ဘုံကျဲပြီးတက်လိုက်တာကပလဲလိုချင်လိုပဲဖြစ်ပါတယ်ရဲရင်လည်းအမှန်တရားကိုတီးတာနဲ့ငါရဲ့ပလဲတွေကိုရေထဲတွန်းချလိုက်ပါတယ်ရွာသူကြီးလည်းလိုက်ခုန်ချလိုက်တယ်အောင်မှာတော့ရေသူထီရေသူမတွေကသူ့ရဲ့အသက်ကိုယူဖို့စောင့်နေတာကြပါပြီ